ဟုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဘူတူတာရမယ့်ဗီဒီယိုလေးဒါမှမဟုတ်ကြောက်စရာကောင်းတဲ့ဗီဒီယိုလေးတစ်ပုဒ်ကျွန်တော်လုပ်ထားပါတယ်အောက်လန်းဆရာနဲ့လုပ်ထားတာခံရတဲ့အမျိုးသမီးတစ်ယောက်ပါနော်ဆွေရင်ကြော်ဆရာပြန်လဲစပေးတဲ့ဗီဒီယိုပိုင်းလေးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဗီဒီယိုလေးကြည့်လိုက်အောင် ဒီချာချာရိုက်မင်းနေအောင်ရောက်ပြီဆရာဦးပဲရိုက်ဟုတ်ပါတိုက်ထားတဲ့ဆရာအရင်ပါရုပ်နဲ့တိုက်ထားတာဒီနာနဲ့တိုက်ထားတာဒီမင်းတို့အရင်ကတာဝန်နေနာနဲ့ပြတက်ပြမှာပါပြင်းတော့ဆရာပြောတဲ့ရှင်းနေတော့ရေကြီးတော့ကိုအဝေစီရအောင်ပြင်းမှာပါပြင်းတော့ပြေးဟုတ်ပါပြင်းနိုင်တဲ့ဟေ့ဆိုပြင်းတော့အေးအဲ့လိုပြေးဟဲ့ရောက်ဟုတ်ပြီပါသူအောင်ငယ်ဆရာအရင်ရောက်ထားပါကြောက်ပြီ ဟုတ်ပါကောင်းဝဲဆရာဘူးပြောကောင်းဝဲမင်းတော်တော်စွမ်းနေအေးဘာကြောင့်စွမ်းမှာပြောပါမင်းဘာကောင်းလဲမင်းပြောတဲ့အောင်လန်းဆရာကွာဟောအောင်လန်းဆရာဟုတ်ကဲ့ကွာမင်းဘယ်လောက်စွမ်းလဲအရှင်မင်းကလည်းစွမ်းပဲလည်းလေဒါဖြစ်ချင်တာငါပဲပြောမှာအဲ့ကောင်အောင်လန်းဆရာကငါအရင်ကြောက်တတ်တာသိလားအဲ့ဒါအဲ့ကြောက်တတ်လို့ဆိုတာခါကြတော့ဟုတ်လားနော် ရန်ကြောက်တဲ့ဟာဆိုတော့ဟာတော့စွမ်းနေတာမိကောင်မောက်အသက်သက်မယ်စောက်ရက်ကိုလိုက်ခွဲနေတာအေးဟုတ်ပြီမင်းကတော့စောက်ရက်ကိုတတိုင်းချင်းကင်နေနေတာစောက်ရက်ခွဲနေတာအဲ့ဒီစောက်ရက်ခွဲတာပဲမင်းနိုင်အောင်အရင်လုပ်ကဲဟုတ်ပြီမင်းပညာမင်းယူမလားဟာဟာမင်းကကယူမဆိုင်တော့ဒီမှာလေအေးငါကယူမဆိုင်တာပြတ်တယ်မှာမရှိဘူး ငါတော့ပြောတယ်မင်းသူများသွားပြောအာမေသူများသွားပြောနေမှာမဟုတ်ဘူးဟုတ်လားမင်းယူမှာပါမယူလားချိတ်ဆရာနေရာမရှိလို့ဒီလိုပါချိတ်ပြတယ်အေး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 ချိတ်ဆရာမင်းချိတ်ဆရာချိတ်ဆရာဒီနေ့မင်းကလည်းတွေ့ပြီဟုတ်လားနော်ယူမှာပါမယူပါဘူးကိုယ်တို့ပြောတယ်မင်းတပဲမဟုတ်မင်းယူမှာပါမယူပါဘူးခံနေလို့အေးသူ့အဆောင်လေးမခံရင်စောက်ရက်ကိုဒီထက်ခွဲမှာဟုတ်ကဲ့ခပြေးအောင်လုပ်နေတာ ไอ้ห่าทำไมชุบไปชับเพียตัวอย่างอ่อนลงนี่ล่ะไอ้ห่าเมียอ่องแซ่เสียก็ห่าวล่ะห่าวห่าวห่าวดิเนาะอ่อนอ่องแซ่เสียก็ห่าวล่ะนี่อยู่มาบ่มาอยู่กันฮะนี่นพุเนี่ยจ้างเพียเนี่ยไต่ดอกฮ่าๆๆได้กว่าฮะลุกไล่บ่มีเสียเจ๋งแล้วเปล่าไล่เฮาเสียเจ๋งเปล่าเปล่ามาดูด่าไปมั้ยมีหน้ามาห่าวก็ชุ่ยเจาะก็อันดิบ่ไม่เอา ไม่ใจตะโลลุกซ้ํามาอมเวมิ้นบ่อ่องแซ่เสียมาจอกกูกะบ่าเลยตะกูดามิ้นป้ายเอาลุกทากองมาเอาป้ายจํามาโกมิ้นบ่ตั้มมาโลฟ่องนี่ล่ะมิ้นบ่ตั้มโลฟ่องน่ะบ่ลุกน่ะมิ้นกะกั่วทาใจแต่นี้แหละเอ้ยบ่บี้บ่บ่แซ่มิ้นกะกั่วทาสุดแล้วย่าแต่บ่ปยัตตนาบ่สิกูอะกูมิ้นโหงาตั้มไปมิ้นโหกะเกษรพี่วายงากองมาโหเปียวมาเอ้ยบ่งาฉิมาตากูแต่ลูนาโหกะกั่วพี่ซะผิดซะเป็ดแต่บิโหกะอะกูมิ้นโหตั้มไ
记进了，好了，记进我记他。好奶，阿公在。哎，好比，喏，没有奶阿公在芙蓉那边，阿公在别的地方喏。没阿公就麻烦不就个，啊？哟，没你的就麻烦不就个。没有了。哦，阿里面那边有七十二里地的，喏，大欧嘛，对吧？七十二里大欧嘛，嘛他阿里十二面那没下记他。阿里个公牛的后边打个哪个了？对了，喏，好个，喏，碰那个不如的，阿个国家的也是用外面那设备他了。少你看你喽，哎了，你看你啦。哎。啊，少子的干他喽，是的喽，你喽，哎了，你看你啦。哎。啊，少子的干他喽，是的喽。哎，好比。都啊，少子的干他喽。好比，谢谢你。说着啊，阿里家那边大啊，怎么也要家父的那边摆一杯饭的，一杯阿里搞，没毛没吃的，吃阿里搞摆一，一个那份的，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 碰那个不如的吧，玩那份，没看那样那份的，看的，没得到嘛的啦，叫嘛单伢的别那边，银行单那块的。还银行单那块的，小人交关俺多人没办法改多嘛，北京说那得多嘛，多包括俺娃们，没够吃钱俺娃们，妈的，喏，没多人俺娃们得了吧没？好吧，喏，好吧，都老样，都咱国没样呗，都咱嘛小人交，哈，不喏，俺嘛包着会，
阿妈叫来，你对咱没带人没个？对，没，啊？没办法，你要多的安娃比，啊？没办法，你要多的安娃比喏。好的，非要 A 讲讲比哦。我说亚比话，有没分别有没比哦？没办法，你要多的安那比喏。没汉方，我们要无修研究，没呢？好的，这个俺发芽路的，好的，没路俺发芽的，没叫我修研究发芽路的，大伯伯的，对了。我也安娃比，对没怕你们，比较蛮好笑，比较蛮够。谢谢你，好的，比较蛮好笑，比较蛮够的。对着，对着，啊，对着，啊，那咋的对来没？好的，对没对？我那个不努力，那买的歪了。阿弟，我那些那破发的手机上，歪了的，烟花的阿呆的，阿呆媳妇没要的，那帮我偷，他偷的。哈喽偷啦偷啦啊偷啦楼下没楼下嘛没啊偷啦啊看来吧啊没嘛看来都得了嘛好的得了嘛还放在嘛没摘得老少摘得老还少没得了嘛好的喏那个哎呦没有大了人一一张不断来好的没嘛不剩下了哪里不剩下啊啊啥里不嘛不要那没嘛用蛋了谢谢喂还要违法打过没有没法的，我们叫个违法大哥。买烟的那地方呀？你呀，来嘛，堵呗，堵上不着。喏，没法干的，我们叫你进嘛啦。啊？啊？还搞没得了嘛？喏。好啦，没了嘛？喏，哎呀嘛，干嘛吃点米？没老他，他干嘛吃点米的？老他，老他，喏，发芽个，他那点发芽，发芽还发等着嘞，爸爸妈他呢？好啦，家家为都比我放小的。喏，佛法中啊，干嘛放那佛噶？美国人来为吃，好噶？没到个高，没落到的，放放为国，放放为国家去，放放阿弟奥安小，放，放放的，放放，天都要去啊！好，好，为嘛搞来佛中奥安小？那奥安有如今啊？奥安小别为嘛？为嘛个？为嘛个？你叫你母后带进来呀！哦，带你后爸，你一点的问题不呀？好比吧，为嘛个吧？为嘛个吧？喏，没好，俺就问爸爸，问俺祖上、老上、老子，为嘛个吧？要为嘛个吧？还俺俺谁要为嘛个？你白话比不咩啊？那阿刚几几下你的，好吧？为嘛个吧？啊，这个都没有水果比样多。没有办法背他了，好的，虽然没到皮，没有办法背他了，哪有？啊？啊？阿爸刚看你了，啊？少东没家的奥安飞，七发中少生老七的奥安飞，啊？少东没家的搞，没有文化根本，啊？喏，俺那干的没做进步喏，没做阿太文化玩的，俺非干多玩的搞你骗骗嘛？奥安飞被俺做进了，文化根本奥安，那干的没做进步。说到放下的不不跟我们做节目，那我们谁要做节目？好比吧，那都按他的我们慢慢的。我跟你说，过些天个，那他们上班的，他们上班的，那老板的没跟你说没事，那是哪么可能？谁搞我？哪么可能？老，不，我们谁要表你的话？那老板的我哪可能？我们谁要没有可能？好吧。没跟你说没事。好比，我们谁要没报备、没穿、没有俺们做节目？罗马的，哎，老大，没阿弟搞没呢。video 那个，另外那种四百的，就那十六边特别没呢。罗马的明星，哎，没我没嘛个小马的明星，哎好。我拉陪拉么大呢，没小马的，没我没嘛个小马的明星，没老手背。你不收呗，都老的，没看。好呗，阿罗没错着，阿弟熬眼些，没过来说好几顿饭，好吧，没错着，好呗，喏，错，点要去，要去，啊，没酒嘛吧，虽然没到地吃的酒嘛吧，啊，酒嘛吧都没你的，熬眼些。那八公给付了，对了，明明要弄地铺啊嘛，送干净了，啊，
ဒီဘွားမှာဇုံတိုင်းကျင်လာငါမင်းမြေလို့ဖောက်တော့မှာနော်ဇုံတိုင်းကျင်လာဆရာမင်းနေလာဟမ်ကိုပြင်းကညာကိုပြန်ယူမှာလားဟမ်ကိုပြင်းညာကိုပြန်ယူမှာလားဟမ်မယူရင်ဆိုင်ရကအဘကပုံနာကဘကူးလေဝိုင်းနေဆက်တာနေဆက်နေဆက်တာကောင်းကဖင်ကိုင်ဖင်ပိုင်ကကောင်းကနေတာကြောကတကောင်နေချအဲ့ဒီအောင်ငန်းဆရာအောင်နေချကိုယ်အောင်နေကိုယ်ရအောင်နေတာနေတာကိုယ်အောင်နေနေတာနေတာအတိကောင်ကိုယ်ရမှာပေတော့မှာနေတာနေတာနေတမမမခွင်းနဲ့မိုင်ရိုင်းတဲ့ကောင်ဟုတ်ကဲ့အသေးကိုရွေးထိုးတာအဲ့ဒီမှာရှေ့မှာဆရာနောက်မှာဆရာတော်ကြီးရှိတယ်မင်းတေအမကပီမခွင်းနဲ့မင်းဟမ်အမပေဟုတ်ကဲ့ခါရမေခါတာအမကဘာဖြစ်တဲ့မီးတွေခါတာဟမ်ယူမှာပါမေဟမ်ဟမ်ဟမ်ခွေအောင်ထပ်ပြီးတော့မခွေရဲ့ခွေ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 ဝင်နေဆက်ပြီခွေဝင်နေဆက်တာနေဆက်တာဆရာတော်ကြီးနဲ့အန်တုတာအဖေတို့ကိုယ်တိုင်စင်မီနေဆက်ပြီဟမ်အန်တုအောင်မှာဟမ်ခွေတိုင်တော့ခွေတာခွေတာခွေတာပြီးတော့မှမဖြီးပါမှမလုံးနဲ့နော်ငါပြောတယ်နော်ဒီဆရာကပြီးတော့မှဖြီးပါမှမလုံးနဲ့နော်ဟမ်ယူမကမပြန်ပြီးတော့ဟမ်ယူမကဟမ်ဟမ်ယူမကဟမ်ကြောက်ပြန်ပြီဟဲ့နေယူမှာကဝင်မှာကပြန်ပြီးတော့ဒီမှာဟိုဘက်ပဲချက်တော့ဆင်းလာအဲ့ဟိုလားဟိုဘက်လားဟာဟိုဘက်ချက်ရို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 က်ချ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 က်အောင်ငါပြမြေလုံးပြိနေတယ်အောင်ငါမြေလုံးတခါတက်ပွင့်ရဲရခွအောင်ငါဆရာမြေလုံးကကန်တာကန်တာဟမ်မယူမှာပါဟမ်ယူမှာပါဟမ်ယူမှာပါပြောဟမ်ယူမှာပါဟမ်ဟမ်ယူမှာလားမင်းနေတယ်ဆရာမင်းနေတာဟဲ့ကောင်မတဲဦးမတဲဦးကလည်းပစတယ်မတဲဦးကမင်းဖော်တော့ခါအကန်ရင်တော့ဟဲ့ငါ့အဖေဒီချက်မှာတင်မေခွေတိတ်ထားအောင်မလားထားယူကဟမ်ဘောရောဝိရှိတာတရားတရားတရားမဟမ်ရွှေကြော်မှာအမိဖာရှိတာကဟမ်ပြေဝမ်းမှာကဟဲ့ဟဲ့ဟဲ့ဟောင်းမှာမင်းဟမ်ကြော်လောင်းမှာဖယောင်းမင်းလောဘူးလို့ပြောရတယ်နော်မင်းငါ့ကိုစကားကိုပြန်ပြင်ပြောစကားကိုပြန်ပြင်ပြောငါလုံးရင်မင်းသိလိမ့်မယ်လို့ငါပြောတယ်ဟမ်ကြော်မှာကစကားကိုဟမ်ဟမ်ဟုတ်လားမိညာလုံးကန်ပောက်ထုတ်ပြင်မှာဟမ်မတာမျိုးအဲ့ဒါရွှေကြော်ရပါကအဲ့ဒါမှတ်တာယုံမလားလောင်းမှာမင်းကြောက်ငါ့ကိုသေးချာပြောဟမ်ယူမလာပြန်ပြီတော့ဟမ်ကြောက်ကြက်ကြက်ပြောကြက်ကြက်ပြောကြက်ကြက်ပြောငါရက်ဆက်တယ်ကြက်ကြက်ပြောယူမယ်တော့ငါပြောတယ်နော်ယူမယ်ဟမ်ငါ့ကိုဟက်ကောက်ကြောက်မလားပြောမလားဟက်ကောက်ကိုပြောမလားမင်းပထွေးမြတ်မှန်းလေပြောကောင်းကောင်းပြောဟမ်အဲ့ရယူခွဲမှာနော်ဟမ်ဘာနဲ့လောက်ပဲမင်းငါ့ကိုသေးချာပြောဟမ်ဘာနဲ့လောက်ရလို့မင်းနေမင်းနေတာဖြစ်သေသွားမယ်ဆိုင်နဲ့တိုက်ထားတာကွာအေးဆောဆောအေးတော့မှာဟမ်ဟမ်တော့မှာဟမ်ငါဘာလို့ကြမ်းတမ်းတယ်ဆိုမသိလားငါဘလူးလက်ကူးတယ်မသိလားဟမ်တပ်ပြစ်သွားမှာတခါတည်းကိုမေကော်ထုတ်မှာပါထုတ်ဟမ်ထုတ်ဟမ်မေလုံးဝရရင်လုံးဆိုမေရခလေးဒီဝူတန်ကြားကျင်လားဟမ်ကြားကျင်လားမေမိမိသားစုခွဲနိုင်လားမေဆရာမင်းနေတာခွဲနိုင်လားခွဲနိုင်ဟမ်မခွဲနိုင်မကွမ်းနိုင်ကောင်းကောင်းထောက်အတူအကြလားကိုအောင်ယူမှာလားပြေပါလားငါ့ကိုမင်းကပြောမှာပြောမှာလားပြောဟမ်ပြောမှာလားပြောပြောသေွားမှာသေခြင်းဆိုနေဟမ်ငါ့ကိုမနှုတ်တာကောင်းပြီတော့ပြင်မှာအကုန်လုံးရိုင်းနေတော့လေဒီလိုနေပါဖတ်ထုတ်မင်းဗန်းဖတ်မင်းမင်းနဲ့မင်းအကုန်ဖတ်ထုတ်ပိုင်ထားမှရှိတာဖတ်ထုတ်ပိုင်နေတွေမှရှိတာဒီဖတ်ထုတ်ဟုတ်တော့တော့ဝိဆန်ကြီးမူဘွေးကြိုက်သွားမယ်ဗာမှန်းနဲ့ကိုပေါ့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 အာသွားမှာဟမ်ငါတို့ခါလေးပြောခဲ့မယ်မင်းဟုတ်အေးငါပြောခဲ့မယ်သိလားဟောကောင်ကငါ့ကိုခိုင်းပြီးပြေးလိုက်ပြီးဟောကောင်ကသူမဟုတ်တယ်လို့ပဲကွာအေးအဲ့ဒီတော့ငါငါတာအေးကောင်အေးမင်းကြီးမင်းရင်ယူယူမင်းယူဟမ်ချိုးရင်ချိုးလားခိုင်းတာမဟုတ်သူခိုင်းတာအေးကောင်ခိုင်းတာဟောကောင်ခိုင်းတာအေးဘလူးခိုင်းတာအေးဘလူးခိုင်းတာဘလူးသူခိုင်းပြီးတော့ကိုသူရှာမင်းကြီးမှာတော့ရှင်းရှင်းလေးရဲ့ဟုတ်ကဲ့တဘောတရားကเออยาละงาไดนี่เด้เอ้ฮู้บ่ลืมลินเตียนเนี่ยออกลาเอ้อ่าฟั่วทอฟั่วทอฟั่วทอเนี่ยไรดูว่า800ผิดเด้เอ้ครับฟั่วทอครับเอาดาเอ้
ทอลูกหาลูกจะกว่าทอกะเดี๋ยวคงทอมาฉันแน่น้อยชายยังไม่เต็มอีเนาะไอ้ยาวมีแต่จะทุ่ยเออเนาะเนาะกูเนี่ยช้อนี่แหละยกกูช้อนี่แหละได้ค่ะเนาะอย่างเราไอ้บอกว่าไอ้กองมาช้อเลยสู้พี่แล้วเนี่ยไหนมาตู้ไปเออตู้ตู้ลุกดาไปกว่าไม่น่ามาใส่มึงไม่ใส่ยาวลุกดามาเอาใส่ยาวลุกพี่ไม่ถอดไม่อัดจี้พี่ล่ะเอ๊ะอัดจี้พี่ล่ะเอ๊ะกว่าบ่าวชื่อเป69กว่า69เนี่ยพี่เนาะอะเนาะกองเนี่ยขี้เนี่ยไม่ได้จี้แต่ทุบဟုတ်လားအေးကွာအေးထုတ်69နေဟုတ်လားတေကာနီးနေပြီမဟုတ်လားအေးကွာအေးတေကာနီးနေလို့ရှိထုတ်ညာထုတ်တို့မင်းအိယာတက်မှာပြီမထနိုင်ပဲနဲ့နော်ချီယိုပဲအိုးလေးနဲ့သေးပေါက်ပဲအိုးလေးနဲ့အတိကိုနေနိုင်လားဟမ်မနေနိုင်ပါဘူးကွာဆက်ရအောင်လုပ်လိုက်ကြပါကွာအခုငါပြုတ်ပြီမနေနိုင်လားမနေနိုင်ပါဘူးကွာငါ့ကိုတတ်လို့ရရင်တတ်နော်ငါ့ကိုတတ်လို့မရရင်မင်းတို့တချွေလုံးတစ်မျိုးလုံးပြာကြသွားမယ်သိလားနော်ရှေ့မရဘူးနော်ဟုတ်လားလုံးမယ်ဖို့ပြောထားပြီးသားမင်းတို့အယုတ်တမာတွေကြံသေးတယ်မလားဟမ်ကြံသေးလားဟမ်ဒေါက်တာဆရာပြန်ကြံသေးလားမင်းတယောက်ထက်လားဟမ်ကြံသေးလားမရှိတော့ကမင်းတယောက်ထက်လားဒီကွက်နဲ့သူကလူကလည်းရှောက်လို့နေတာအေးဟုတ်ပြီဘာပေါ့ဆက်မင်းအကြီးဆုံးမဟုတ်ဘူးလားဟုတ်တယ်အေးမင်းကြီးဆုံးမဟုတ်မင်းအကောင်ဆုံးထုတ်ပါဟုတ်လားနော်ထုတ်မွေးဘာပေါ့ဆက်ထဲကိုငွေထုတ်ထက်လိုက်ကဟမ်မထုတ်ထက်တော့ကွာဟမ်ထိုးထက်ကမလားမထိုးထက်တော့ကွာအဲမထိုးထက်နဲ့တော့ဟေ့ဖို့ချင်းမေးအဲ့မွေကြီးအဲ့ပိုက်ထက်မှာတတလုံးနေအောင်ထားပေးရမှာထားပေးနေကွာဟမ်မင်းအောင်းနဲ့အောင်းနဲ့နေ့တိုင်းလူးနေရမှာနော်ဆေးပဲမကုနိုင်ပါမကုနဲ့ပေးနိုင်ကွာငါမလို့အဲ့ကောင်မလာရင်မောင်းထုတ်တော့မယ်ကွာအေးမောင်းထုတ်ရင်သူ့ကိုပြန်တက်ရင်တက်ကအဲ့ကောင်မကိုလုံးမရတော့ဒီကောင်မနေ့တိုင်းလာတယ်ဘာမှမဖြစ်ဘူးဒါဒီကြာတာပရိသတ်မိကိုထလုံးရင်မင်းကိုတက်ပြမှာနော်ဟုတ်လားဟမ်နော်နောက်ထပ်လုံးဖို့နော်ပြန်ပြီးအားထုတ်ပြီးမင်းစင်းပါပြီဆိုတာနဲ့မင်းသိပြီเนี่ยอะไรเนี่ยอะไรตุ๊บเอ้ยอย่าได้ตุ๊บๆๆค่ะเมินน่ะมาใส่อยู่เมิง5เต้งยัดไปกูขอร้องหอกอ่ะหอกอะกูชื่ออะไรอกงเต้งตุ๊ยมาไปยัดตะเสียดิหม่องอกงเต้งเมียนๆเต้งยัดเลยกว่านอกจากปวยเสร็จดิอ่ะมาเลยเดี๋ยวนอกมา2ปวย3ปวยกูเอาเมิงอ่ะเนาะตะยงข้องชะเมินน่ะข้องชะหอกข้องชะทําไมไม่ปี้ซีเนี่ยเนาะงากูนาก็ไม่ขะเป็นเนาะทําไมเนี่ยยินตาดิปี้ด้วยတော့เมินเต้ดิโยอาจาล่ะเออเอาพี่ฮะอามิวอัตจี้ก็ช่อเนาะอะก็တော့เนเน่พี่ช่อน่ะเนเน่พี่เนาะอัตจี้ได้ฟูเนาะน้องมวยไอ้ยาดามาท้ามาลูกตีล่ะเนาะหีตาฟูก็มึงโหญญญเนี่ยพี่หอกอ่ะทําไมขุ่นจุยได้อะสิยောက်ตัวมาลงตัวไปฮะมึงไม่จับฟูอ่ะฮะฮะจับฟูอ่ะเนาะมึงเตยเอาไว้ฟีเซ็งเอามาหอกอ่ะเออเออท่าไปไอ้น่ะป้าช่อสบายเนี่ยช่อตาမျိုးအဖွဲပြငါပြောတယ်เนาะပြီးရင်မင်းငါ့ကိုဟုတ်ပါမပြုတ်နဲ့ဟုတ်မင်းမကိုကြားထဲမှာရှိရင်ပေါင်နေဟာတော့ဟောကကဝေအတက်ပညာကိုမိုးပြန်အောင်တက်တဲ့ကဝေသာရဘိုးဘိုးနဲ့ဟောကအမေရင်ရင်ကတော်ကြီးတွေကနေပြီးတော့ကတော်ဘေးဘကနေဝင်းပိုက်ထဲမှာရှိနေတဲ့မိဖဘကူးတွေရခသေးတွေအပင်းတွေတခါတော့ဖွတ်တော့အမေရင်ရင်ကြွပြီးတခါတော့ဖွတ်တော့ฮะตะโกบุซีบิทุบละฮะฟอดอมาปะกูเนตะเรคะทาราชิยไอ้ขาอเมยเยนอเมยโกไดจั่วบิฟั่วทุบไปบาตาตนาปุเนเดอเมยเยนอบะโบดอตะจาเมงกะพ้องตะโกดิตะโกดิไปทาเดอเมยเยนจั่วบิตะคาเดอเมยตะคาเดข้องชายอืออเมยซีบิข้องชายอือฮาบิอือเอาดาอเมยเยนจั่วบิตะคาเดทุบจาบิအာဒီဘဂူအမေနိုင်နေဟုတ်လားဓာတ်ကိုပဲပိုင်နေမိကိုပဲပိုင်နေရေကိုပဲပိုင်နေငွေကိုပဲပိုင်နေဟုတ်လားငကားတွေကိုအစအုပ်ဖို့နိုင်နေဟုတ်လားဖွာအတ္တတိရှိတဲ့အမေရင်ရကတော့တခါတည်းဆင်းပြီးအမေသိဘိုက်အမမချန်ထားတဲ့အာဒီဂျာတာပရိသမီအနာကိုကုညီတဲ့ပုံကွာဆိုရင်နှောက်ရှက်တဲ့မိစ္ဆာဘယ်တော့ခါမှကတ်မရအောင်တခါတည်းဒဇိတ်လိုက်ပြေတာဤသူမိစ္ဆာမဟုတ်လားကဝေတာတော့ဘိုးဘိုးစရောက်ပြီးတခါတည်းထုတ်ပေးလားနော်တာဖာရဲတဲ့ဒီမိုးလေးစပြီးထုတ်ပြပါဟုတ်ကဲ့တာတနာပြုတဲ့နတ်တွေဟုတ်ကဲ့ဟုတ်ဟုတ်အကောင်ထုတ်အမေရင်ကတော့တာတနာပြုနေတာဟုတ်ကဲ့ဟိုင်းနော်အာတာတနာပြုနေတာဖတ်ထုတ်အမေကိုယ်တိုင်ဖြီးပြီးတခါတော့ထုတ်ပြပါအဲ့ဒီမိဖခြေတော့နဲ့ကံပြစ်လမ်းမျိုးနင်းပြစ်ပွဲအောင်သွားလို့ဖြစ်ပြီလမ်းပြစ်မှကြရတယ်ဘာလို့နေလဲဟာလားဟာ
อาบิยืนยันกันเราฮะโอเคฮึไม่รู้ละเราไม่ประมาณนี้ไปแล้วคลีดีแก่ไม่ให้เขาละกูไม่รู้เฮ้ยพี่ทนายกูทำกูบริสุทธิ์จังหวัดเวียดนามนี่ไปได้ละกูครับไปดิกูพูดฟาเท่าฟาเท่าดาคงเท่าดาคงเท่าเท่าตาใบเมรุทำไมเย็นเย็นกระโดดอีดิไอ้ที่ใบเท่าฟอร์นของปังลุ้นเนี่ยยาทาเลยตาจะดีดิปังลุ้นเป็นเท่าทาเลยตาจะดีแต่ขาดเชื่อชะเชื่อแต่ขาดง่ายชอบีฟอร์เท่าบิดอพอเฟกจาวะแบบยังไงไม่รู้อู้ยไม่เงาอีเยอะแฟดเดาออกมาเถอะนะไม่กลมอีดามาไม่เคยกลมอีท้อฟาเท่าดาเท่าดาทำไมยี่เดียวปีบ่าวเชียงเอาแม่เสียงงาแบบกูแม่เอาแม่เสียแม่มิสเตอร์ฟาคุเว้ยบ้าแกไปยังกันโอเคไปนะเอาแม่เสียมิสเตอร์ฟาคุถูกละเช่นเนาะมีอะไรเนี่ยตะกวะช่วยยินจ่อไอ้ฟาแต่ยะไม่ให้ที่เสียไก่โดนไหนฟังเสียงโดนมูบาโดอาพ่าวิสาเสียโดนยี่ปองเนี่ยดาวิจุนักะวิดูปะกะอุเวดะปะลุงมิงจีเนตะวะตาตนาส่องแหนมิงจีเบบานิอเมตุวะตะดิแมดอมยัดดูพะยาอะจะนุบดิยะเนมาฝ่ายอีจาตาปะเรตะมีมีตาสุโกยูซาจิอะมโยมโยพาฟาจิอะมโยมโยโดภิมะกุฏฏอบาหุนิสากะดิจุบาอิพันฟานอกชะแค่ตอทันยามะทะโกปั่วปั่วอันยวยเตบาเฟดาเตบีดีนอมาวีงะอวิสิงะเยกุมะจุดะคันยาบาเฟดาเตกานีมาโอเฟโอนออันยวยเตบาเฟดาอะชินตะเมียบ้องโลพะยาเมตตสากะติมะติเฉชิ้นตุยามาเนาะทายามะทะဟုတ်ล่ะเมตตติบะบောက်ရှိပဲဆိုတာเมสั่นကြည့်มาဖြစ်ဆိုရင်สั่นကြည့်ล่ะဟုတ်ล่ะเฉชิ้นนี่ตุยดิอันล่ะเลยဟုတ်ပြီล่ะเนาะဟာดิตุยดิอันပြီးดิဖြစ်ဟာดิเยอะနေပြီးတော့သစ္စာกะติมะติရင်ไบแท็กကဓာတ်ฤหลานนี่ဖြစ်ပြီးปောက်ถั่วအပိုင်ပိုင်ဥတွေအတစ်တည်းပြတ်ကြပြီးကိုယ်ဆွေตุยအောင်သစ္စာกะติมะติရင်เต้ซิအောင်แม่เสียကိုယ်တိုင်ဝင်တော့ဟာကိုယ်တိုင်တော့ဘဘူးတော့တော့အောင်แม่เสียဝင်နေရောက်โอเคครับဒီနေ့ကျွန်တော်လည်း view လုပ်တဲ့ video လေးကတော့ဒီလောက်ပါပဲဒီလေးကကျွန်တော်တို့ကြည့်ရင်လည်းဘယ်လိုမျိုးအဆုံးသတ်မလဲဆိုတာစိတ်ဝင်စားမှုလေးရှိပါတယ်ဗျ။โอเคပေးစင်တဲ့ message ကတော့ဒီလိုမျိုးမကောင်းတဲ့အောက်လန့်စရာတွေနဲ့တရားနဲ့တရားမလောက်ကြပါနဲ့ဗျာနော်ကျောက်ဖို့လည်းကောင်းပါတယ်ကိုအတွက်လည်းတန်တရားဆက်ဆက်ဘလို့မှအဆင်ပြေမှာမဟုတ်ပါဘူးကိုတွေလည်းတိတိတော့မှန်တော့ဆိုရင်တော့မကောင်းလို့ရလို့ပဲကိုကတော့တိမိပါတယ်ဗျကျန်တာတော့ကျွန်တော်တို့လည်းတိတ်ပြီးတော့နားမလည်ပါဘူးဗျဟုတ်ကဲ့ဒီလောက်ပါပဲကျွန်တော်ကို subscribe လေးနှိပ်ပြီးတော့အားပေးကြပါဦးနော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်